ဒီကြောင်ရနဲ့ပတ်သက်ပြီးပရိသတ်တွေရဲ့တမင်ယူဆတဲ့တွေကိုလည်းကောင်းမွန်ဝင်အောင်ဆွေးနွေးပြဖို့ယင်းစာပေးခေါ်ရင်နှုတ်ဆက်လိုက်ပါရစေရှင်ပရိသတ်များအားလုံးမေတာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်